လူတူကခยีမထွက်မီသူ့ရဲ့ပစ္စည်းဥစ္စာများကိုအစေခံတို့ထံအနှံခဲ့ပါတယ်သူတို့ဟာထိုသူရဲ့အစေခံများဖြစ်ကြတဲ့အတွက်သူတို့ကိုထိုသူကပိုင်ပါတယ်ဒါကြောင့်ထိုသူကသူတို့တဦးစီကိုကောင်းစွာသိရှိနားလေတယ်သူတို့ရဲ့အရေးအချင်းအလိုက်တဦးကိုငွေသားအချိန်ငါးတာလင်းတဦးကိုနှစ်တာလင်းနောက်တဦးကိုတက်တာလင်းအနှံပြီး ခยีထွက်သွားပါတယ်ကျွန်တော်တို့တွေတဦးစီသည်ဖရာသခင်နဲ့ဆိုင်တဲ့သူများဖရာသခင်ပိုင်တဲ့သူများဖြစ်တယ်ဆိုတာတွေ့ရတယ်ကျွန်တော်တို့ကိုခရစ်တော်ကကြီးရှုဆောင်ရှောက်တော်မူတယ်ဖရာသခင်သည်ကျွန်တော်တို့ကိုပိုင်ဆိုင်တော်မူသည့်အတိုင်းတည်တော်မူသည့်အတိုင်းကျွန်တော်တို့ရဲ့အရေးအချင်းအလိုက်စုစည်းစုအတီးတီးကိုပေးတော်မူပါတယ်ဖရာသခင်က အလိုတော်ရှိတော်မူသည့်အတိုင်းပေးတော်မူတယ်။ယာရှိသမျှသောဂျေဇုတော်ကိုအစေခံတို့ကအသုံးပြုနိုင်တယ်။အစေခံနှစ်ဦးမှာထတ်တူတူညီတဲ့အရေးအချင်းမရှိပေမဲ့တူညီသောအခွင့်အလမ်းတစ်ခုကတော့ဘုရားသခင်ပေးသနာတော်မူသောအရာတို့ကိုအသုံးပြုရ၌သစ္စာရှိခြင်းပဲဖြစ်ပါတယ်။ကျွန်တော်တို့ပုံသက်သေးကောင်းယူရမှာကပထမနှစ်ဦးသည် ချက်ချင်းသွားရွေ့ကူးတန်းရောင်းဝယ်မှုကိုပြုတယ်သူတို့အမျက်ရကြတယ်ဖရာသခင်ကျွန်တော်တို့ကိုပေးသနာတော်မူသောဂျေဇုတော်တို့အားချက်ချင်းအသုံးပြုကြဖို့အသုံးပြုလှူဆောင်၍ထမှန်တိုးပွားလာဖို့ဖရာသခင်အလိုတော်ရှိတော်မူတယ်နောက်ဆုံးတစ်ယောက်ကတော့သူရရှိတဲ့ဂျေဇုတော်သူ့ရဲ့အရေးအချင်းကိုမြေမြုပ်ထားလိုက်တယ်ဒါကိုတော့ဖရာသခင်အလိုတော်မရှိဘူး ဖရာသခင်အလိုတော်ရှိတော်မူသည်ကိုဆောင်ရွက်တော်သူဟာသစ္စာရှိသောငယ်သားကောင်းဖြစ်ပြီးဖရာသခင်အလိုတော်ရှိတော်မူသည်ကိုဆောင်ရွက်ခြင်းမရှိတော်သူဟာစိုးမိုက်ပြင်းရည်သောငယ်သားဖြစ်ပါတယ်။သင်တို့အားလုံးကိုဖရာသခင်ကောင်းချီးပေးပါစေ။